ရောက်ပါလေငါတို့နေတဲ့လောကကြီးအကြောင်းပြောပြမယ်ဘာတွေလဲဟေးဘာတွေလဲဟဲ့မိုင်းနိုးတဲ့တော့အုပ်ကြီးလို့မာယာတွေများလုံးနဲ့ကြုံနေတဲ့လောကမှာလဲပုံစံတွေအမျိုးမျိုးပဲရုံငယ်လုံးမျိုးဖြူစင်သူလည်းရှိမယ်ဝမလေးလုံးမျိုးအရာရာပေါ်ကောင်းချစ်တတ်တယ်လူတွေရှိတယ်ဒီကွယ်ဝတ်အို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 ဟဲ့တပြေးပြေးနဲ့ကဘာကြီးဘူးတွေလောဘတရားတို့လွှမ်းချုံစိတ်တို့ကရောက်သေးကိုကြစာနာစိတ်များကင်းกว่าအချစ်နာတွေမရှိဘူးအရာရာတကိုကောင်းစိတ်နဲ့ထင်ရတွေ